ရုပ်လိုက်ဆိုင်ကိုကြည့်ရှုနေကြသောပြည်တွင်းပြည်ပမှရဟန်းရှင်လူပြည်သူအလုံးကြမှာချမ်းသာကံကောင်းကြပါစေ၊ဘေးရန်တွေကင်းဝေးကြပါစေ၊နှစ်သက်မင်္ဂလာနဲ့အတူပျော်ရွှင်မှုရကြပါစေ။မကြာမီဧပြီလရဲ့မဟာတကြံရောက်တော်မှာဖြစ်ပါတယ်။ကမ္ဘာရဲ့စီးပွားရေး၊မြန်မာရဲ့စီးပွားရေးတဘာဝပြီးဒါတွေကတော်တော်ရုပ်ထည်တဲ့ဖြစ်မဲ့ဧပြီလတလပဲ။အဲဒီမှာမှမတ်လ30နဲ့ဧပြီ5ရက်ကြာမှာဆန္ဒရာသီဘွားတွေရဲ့ကံတရားအဆူအကောင်းတွေရှောင်ရဆောင်ရလေးတွေပြောမှဖြစ်ပါတယ်။တိန်ရာသီဘွားတွေကံတရားပြောပါမယ်။တိန်ရာသီဘွားတွေဆိုတာဇူလိုင်23ဩဂတ်23ကြားမှာမွေးဖွားသူတွေဖြစ်တယ်။အလုတ်တိုးနာမည်ကောင်းရမယ်။အိမ်တော်ပဲကောင်းမိသားစုကောင်းတွေဝင်လာမယ်။ရှိပြီးသားစုအဆင်ပြေမယ်။လောင်ပိတ်မွန်းကျက်ကာလကြာခက်ခဲနေတဲ့စိုးရိမ်စရာကောင်းတဲ့ဟာတွေလွတ်သွားပြီ။ထွက်ပေါက်တွေရပြီ။အလုတ်ချီးပွားအစ်စ်တွေဝင်လာပြီမိတ်ဆွေအစ်စ်ဆရာအစ်စ်အကြံစီအစ်စ်လူကိုတစိမ့်အစ်စ်အတိုင်းဝိုင်းအစ်စ်တွေဝင်လာပြီလက်တွဲမဲ့လူတွေပေါ်လာပြီလက်ကမ်းကြိုလင်းတဲ့လူတွေပေါ်လာပြီမိမိရဲ့အိမ်မက်တွေအခေါက်ထဲပေါ်ပြီပြောကျင်တာတော့ဗျာကာလကြာလောင်ပိတ်မွန်းကျက်ခြင်းဘဝမှထိုင်မှန်ခြင်းလေးလံခြင်းကြာဆုံးခြင်းကအောင်မြင်ခြင်းသို့အစ်စ်အစ်စ်အစ်စ်များပြောင်းခြင်းကံကောင်းပြီအဲ့ဒီအချိန်မှာသတိထားမှာမိခင်ကဲ့သို့နေတဲ့လူတည်တတ်တယ်ချေုံတင်ရတတ်တယ်မိခင်တက်ရင်အားကိုးရတဲ့နေရာရောင်းပြောင်းထွက်ခွာဖြစ်တဲ့အတွက်သူများကောင်းစားကြီးဖြစ်သွားတတ်တယ်အဲ့ဒီနှစ်ချက်လေးတော့နည်းနည်းစိတ်ထိကြိုက်ပဲအနေရတော့မရှိပါဘူးကျမကြီးနည်းနည်းခရူးဆိုင်တွေးဝမ်းမိန်းကလေးတွေတွေးဝမ်းကျမကြီးတတ်သိနားလဲတဲ့ဆရာဝန်နဲ့ပြယောက်ျားလေးတွေထိကြိုက်ဆိုင်ကမောက်တာကားမောက်တာအဲ့ဒါရှိတယ်ဒါကြောင့်တတိထားပါအဲ့တော့အရာရာကံကောင်းမှုဆူကြောက်ခလုတ်တွေလွတ်ဖို့ကြားမာရီကောင်းမှုနီးရဖျားစီတီမှာတပြည့်စီသွားလှဲပါတာရှိလှုပ်ပါပါဦးရီဦးလွိုင်းလဲပါပြီးရင်မနဲ့စောစောထအရာဖျားမှာလန်းစန်းတော့တစ်တီပန်းကော်ပီလူတုကတော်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 ပရိစ္ဆေပါစိအလားဆိုငွေရမယ်ရွှေရမယ်အလုံးရမယ်နာမည်ကောင်းရမယ်ချစ်သူတို့လျှောက်တော်လံပြည်လဲသွားမယ်ကြားမာကြီးကောင်းသွားမယ်ဝေးရမယ်အဝိတ္တရာအနည်းအနက်ကလွန်ကျန်တာဘာဝဝဝလို့ရတယ်ပွားပွားချောင်းချောင်းတက်တောက်တက်တာဟာဝစ်ပေါင်ပြဲခေါင်းပြဲမဝစ်နဲ့ဘဝပြဲထွက်သွားလိမ့်မယ်ခွန်69ပါတဲ့ထီပတ်လဲကန်ဆန်းကြာတပိအင်္ဂါတနုံးတွေတာသမီနဲ့ပေါင်ပြီးထိုးအနုတ္တရောပုရိတဓမ္မတာရတိအနုတ္တရောပုရိတဓမ္မတာရတိအနုတ္တရောပုရိတဓမ္မတာရတိဂုံတော်ပရိခုဏပစိတ်ဘေးရခတ်သိရံခတ်သိအန္တရခတ်သိကင်းငိမ့်နေစိတ်နှလုံးချမ်းသာမယ်အတိုက်တီပျောက်မှာငွေလိုချင်တယ်တင်းညာကာလာလဲတုံးချင်တယ်အခုလဲငွေရမှဖြစ်မယ်ဆိုရင်တော့ပဇွန်တုတ်3 4 5កောင်းဝဲကြော်ကြော်ချက်ချက်အရာနတ်စွာဘုရားရှင်ကုလိုမြတ်ကြီးကိုဆွမ်းနဲ့တွဲလှူဒါမှမဟုတ်ရင်တန်ဃာတော်အရှင်သူမြတ်ကိုလှူအဲ့ဒါမှမဟုတ်ရင်အဖွားဦးအဖိုးဦးကိုလှူအဲ့ဒါမှမဟုတ်ရင်ခလေးတငယ်ကိုလှူအကုန်လုံးလှူနိုင်တော့ပူကောင်းတာပေါ့အများကြီးမရတော့တကောင်လောက်ဆိုရတယ်သုံးရတော့ဇက်တိုက်လှုပ်အထုတ်လိုက်အထယ်လိုက်ငွေတွေဝင်လာလိမ့်မယ်ကြည့်ရှုနေတဲ့ပိဋိတ်ကြီးအာလုံးဘိက္ခတေရက္ခတေကိဝိညေကြာမှာချမ်းသာနှစ်တက်ကြံတဲ့သူပျော်ရွှင်ကြပါသည်လို့ဆုတောင်းလိုက်ပါတယ်